အချောင်းကြီးကမောင်းတီးတာတဲ့အချောင်းကြီးလျင်မောင်းတီးဝင်အချောင်းကိုပြုတ်မောင်းကိုထုတယ်ကဲထုကြည့်လိုက်နော်တော့တယ်ဒီလိုမျိုးရှင်းဟောက်လက်ရည်ထွက်လာအနော်ရထားမင်းလက်ထက်ကဟာရေပေါ့နော်ဒီဘက်ကဖရားကြီးကလေအဲ့လိုမျိုးရှိတယ်ဟောတနခါးပင်လည်းရှိတယ်ဒီမှာတနခါးပင်Good morning အားလုံးပဲမင်္ဂလာပါမလှိုက်ပါကဲဒီနေ့ကတော့ဘယ်သွားမလဲဆိုတော့တွန်တီးမြို့နယ်မှာရှိတဲ့ရှေးဟောင်းဖျားကြီးကိုသွားကြမှာဖြစ်ပါတယ်ဆိုတော့တူလက်ရှိကြအောင် Let's go ကဲဆိုတော့အခုကတော့မောင်းပြီးစီတီကိုသွားမှာဖြစ်ပါတယ်အနော်ထာမင်းလက်ထက်ကတည်ခဲ့တဲ့ဖျားပေါ့နော်ဘယ်နာလဲဆိုတော့ဒီဗလီရှိတဲ့ဆိုင်းရွာမှာဆိုင်းရွာမှာဗလီရှိတယ်အဲ့ဒီဗလီအကျော်လေးမှာပဲရှေးဟောင်းသမိုင်းမှာမောင်းပြီးစီတီဆိုကားသမိုင်းတွေတည်တယ်နော်အဲ့သွားလို့ရပါတယ်လို့ကျမတို့ကတော့ထောင်ကျော်ကားနဲ့သွားတာပေါ့နော်ရှင်အောင်သမိုင်းဝင်မောင်းပြီးစီလို့ဆိုပါတယ်ဒလာနေဆိုရင်ဒီဖျားကွာလေ45မိနစ်နိုင်ဖွဲ့45မိနစ်တော့သွားရတယ်ပေါ့နော်ဆိုတော့ကားကတော့ဒလာနေစီတော့ပူအဆင်ပြေပါတယ်လှိုင်းတိုင်းအနေနဲ့လာလို့ရတယ်ပေါ့နော်ဒါရဆိုတော့အဝင်မွားမှာရခိုင်ညီနောင်ကစောင့်နေပါတယ်ဆောင်ကျက်နေပါလေအခုကတော့ဖရာပြင်ဆင်စဲကာလာလေးဖြစ်ပါတယ်အဲ့မှာလေးပြင်ဆင်စဲကာလာဆိုတော့ဒီမှာဘာဘုံမင်းကောင်တို့ဘာအောင်မင်းကောင်တို့နေရာမှာခွေးကြီးလေးတနာစရာလေးမိုးခုန်နေကြတာမိုးရသည်ဆိုတော့လေနေစရာလည်းမရှိကြဘူးစားစရာလည်းမရှိကြဘူးအဲ့လိုလေးနေကြတာပါခွေးကြီးလေးမိုးရဲမှာလာပြီးတော့တောင်းနေကြစိတ်မကောင်းလိုက်တာအစာလည်းမပါလာဘူးကြည်အောင်အဲ့အစာလေးယူခဲ့ဖို့မမေ့ပါနဲ့လို့ညမှာဆိုတော့ခဏစီးလို့မရတော့ဘူးပေါ့နော်။ဒါနဲ့မိုးရွာနေတော့ပြီးတော့လမ်းလေးကအခုကပြင်ဆင်နေတော့ဆိုတော့လေ။အာစိတ်စိတ်ဆူဆူနေဆိုမိုးရွာစီဆိုတော့လှပါပဲ။ဒါပေမဲ့ဒီလမ်းလေးပြင်ဆင်နေတော့ဆိုတော့အလမ်းပြင်ကလည်းဟိုလှူလို့ရတယ်ပေါ့နော်ပြောရရင်တော့ခွေးလေးတွေမိုးရွာတဲ့မှာတော့လိုက်လာတာသနားလိုက်တာလို့ဆိုတယ်ပဲ။ဟောဒီဘက်ဘေးမှာတော့အမားရောနန်းရှိပါတယ်ဆိုတော့မောင်းတီးတပောင်လေးရှိတယ်အကျောင်းတော်ကကြီးရီမောင်းတော်ကိုလည်းပြီးတော့မယ်ကနအေဒန်ချင်းနဲ့ချီစိန်တော်နှစ်လက်ကိုထားဝယ်ဆွဲရဆိုင်ရှင်တော်အဲတော့အမတော်နဲ့ဒီတော့ဒီဘက်မှာဖျားစီလေးလည်းရှိပါတယ်ဒီဖျားဖေးမှာလည်းလမ်းတစ်လျှောက်ကလေအေးစစ်စစ်တတရဟိုးဘက်မှာလည်းနကွန်းနေရှိသေးတယ်ဒီနှစ်ကျော်လို့မိုးကလည်းရွာတော့လည်းမသွားနိုင်တော့လို့တိလားအဲ့မှာပြီးတော့လမ်းလေးကလည်းခန်းတော်တန်းနဲ့ဟိုခရစ်စမတ်ထရီလမ်းနဲ့တော်တော်လေးတာယာတဲ့။ကဲဒီဘက်တည်းမှာကတော့ဒါဘဝကယုံနဲ့ဟိုပေါ့နော်။ဖျားတွေဟောဖျားတွေမပြီးသေးဘူးပေါ့နော်။နေရာလေးမိုးလုံးလေးလုံးခုပြုလို့ရမယ်တရားခံလို့ရမယ်နေရာလေးမပြီးသေးပါဘူး။ပြီးတော့ဒီလမ်းလေးကလည်းအခုပြည့်ပြည့်နေတဲ့ကာလဆိုတော့အလူရှင်ဆိုအပ်နေပါတယ်ဆိုတော့လာရောက်လူရန်ကုသိုလ်ပါဝင်ယူနိုင်ပါရဲ့ရှင်လို့ပြောချင်ပါတယ်။ဘာတင်နေတော့တတိထားရတယ်အဲ့လိုသွားရလမ်းမလျှောက်တာမိုးတွင်းဆိုတော့လေအဲ့လိုလေဩရှူတန်လေးနေတာယာလိုက်တာအဲအားလုံးပဲမင်္ဂလာပါမဆိုင်ပါဒီနေ့ကတော့လလန်းထားသဆိုတော့ဒီနေ့ကဒီမောင်းတိစီကိုသွားမှာပါတယ်မောင်းတိစီရောက်နေပြီပေါ့နော်မောင်းတိစီကဒါတွန်တေးမြို့နယ်မှာရှိတာတွန်တေးမြို့နယ်ဆိုင်းရွာမှာလို့ပြောလို့ရတယ်ပေါ့ပြီးတော့လေဒီဘောင်းလေးတွေကဘယ်လိုလဲသူကဟိုးအနော်ရထားလက်ထက်ထဲကတည်ထားတဲ့ဆရာတကယ်ရှင်းဟောင်းလိုက်ရပါမယ်နော်ဆိုတော့ခါရောက်စီကြပါလေမိုးရီရောင်းနေလို့ဆိုတော့ရရတာနဲ့အခက်ခဲရှိရပါမယ်နော်ပြီးတော့ဟိုကင်ဘယ်လည်းမပါလာတော့အမှဟိုလက်နဲ့ဒီတိုင်းကင်ရိုက်နေရတော့တိတ်အဆင်မပြေဘူးပြက်နေရပြီးတော့ဒီမှာကလေခွေးလေးတွေရှိတော့လေအဲခွေးလေးတွေကိုတွေးဖို့ပုံပုံလေးတွေသားပြန်လေးယူလာခဲ့ပူစင်ကြီးရမိုးရနေတော့မှခွေးလေးကမိုးရတဲ့လိုက်လာကြလို့လေစိတ်မကောင်းပြည့်စရာလည်းဘာမှမပေါဘူးဒီနားမှလည်းမုန်းဆိုင်နေမှရှိတော့
ော့เนาะဝိပုကိုွက်လို့ရတဲ့နေရာလေးဒီမှာလည်းဖះအစူကြီးကိုဘေးပပတ်လည်းမှာဖះအစူသေးလေးနဲ့ဝင်းရံထားပါတယ်။ကြောဟရင်ဟိုဂျိုးတိုင်းတွေကတော့အောက်ဘက်မှာရှိတာပေါ့နော်။ဒီတက်တဲ့အဝင်မှာကတော့တာတာပရီဂျူရှိပါတယ်။ဂျိုးတိုင်းတွေကတော့အောက်ဖက်ရောက်နေတာပေါ့နော်။ဒီအောက်ဖက်အောက်လန်းကနေပြီးတော့ဒီအောက်သွားတဲ့လမ်းလေးပေါ့။အောက်ကနေဇင်းညံလေးလောက်ထားအဲ့ဇင်းညံကနေတဆင့်သွားမှာပေါ့နော်။ဒီအပေါ်ကနေတော့တစ်ခါလေးသွားလို့တော့မရအောင်နည်းနည်းကျင်းတော့လေ။ဆိုတော့လက်ရအနော်ထမင်းတည်ထားလို့လားမသိဘူးပကံဖျားလက်ရမျိုးပုံစံမျိုးပဲဒီအုပ်နေရာတွေကလေဒါပကံမှာဆိုရင်တော့တေချာပြုပြင်ထားတာ ਊ ဒီမှာကတော့original အတိုင်းပဲဆိုတော့တိတ်မခမ်းတော့ဘူးပြောရရင်တော့ဒါပေမဲ့ဒါရှင်းဟောင်းလက်ရတော့စီရီရဲ့အဝင်မှာတော့ဖူးသူတော့နှစ်ပါးမောင်းကြီးကိုตีနေတဲ့ပုံစံနဲ့ထွန်းတူတာပါပဲဗောနော်အချောင်းကြီးကမောင်းတီးတာတဲ့အချောင်းကြီးလည်းမောင်းတီးဝင်အချောင်းကိုပြုတ်မောင်းကိုထုတယ်ကဲထုကြည့်လိုက်เนาะအဲ့တော့ဆိုတော့မောင်းတီးစီဆိုတော့ဒါလေးကလည်းဟိုပါဗော treatment တစ်ခုဗောနော်သူရဲ့ဒီဘက်ဘေးမှာတော့မောင်းတီးစီရဲ့အဲခပြင်းမော်ကိုရှိပါတယ်ဒီတော့ဒီဘက်လမ်းလေးတဲ့ Christmas tree တဲ့အစုံမဲကာလာကလေ original ကတော်တော်ဟိုတောက်နာမိုးတွေရွာပြီးတော့လေအပြင်မှာကအပြင်မှာမျက်မြင်ရလဲတော်တော်စိမ့်ဆူနေအနေထားလေတော်တော်လေးตายရပါတယ်အားလုံးကမနာမမနိုင်ပါအခုကတော့မောင်လေးစီကိုရရှိနေရဖြစ်ပါတယ်မောင်လေးစီကဒီသွန်သိန်းမျိုးဆန်းရွာမှာရှိတာပေါ့နော်အနော်ထမင်းနဲ့ထက်တဲ့ကတီးထားတဲ့ဖရားဆိုပြီးတော့ဒီဖရားကိုအုတ်ချက်တွေပြန်လဲတူးပေါ်တော့လေရှင်းအောင်အုတ်ဖတ်ဖျားလက်ရည်ပုံပြီးတော့တကယ်ကိုရှင်းဟောင်းသမိုင်းဝင်ဖျားဖြစ်တယ်ပေါ့နော်ပြီးတော့မြန်မာနိုင်ငံမှာလည်းဒီရှင်းဟောင်းအမွေနဲ့ဆုံပေါ့နော်46ဒီမှာသိသလားဆိုတော့46ဆုံကတတ်မှတ်ထားရှိခဲ့အဲ့ဒီတတ်မှတ်ထားတယ်မှာဒီဖျားတွေထဲမှာဆိုရင်ဒါရွှေတကုံလုံးကလည်းကြီး6တက်ကြီးလို့ပါတယ်ပေါ့နော်အဲ့ဒါအဲ့ဖျားတွေထဲမှာလည်းဒီခေါင်းလေးစီရက်တစ်ခုပါဝင်တယ်တကယ်ကိုရှင်းချလို့လက်ရပေါ့နော်ဆိုတော့ဒီလက်ရှိကြအောင်ဒီဘက်ရှောက်လန်းဘေးမှာလည်းကဘာလုံးစီလေးရှိနေရပါတော့မပြုတ်ပြင်ထားတော့နည်းနည်းတော့ပျက်စီးနေပါပြီပြီးတော့ဒီမှာကတော့နားနေကြထိုင်ခုံလေးတွေပေါ့နော်ရေချမ်းစင်လေးလည်းရှိတယ်တသားရရာလေးပါဒါကတော့စနေချိုပေါ့နော်ခုနကကျမပြောသလိုဒီအောက်လန်းကနေအောက်စင်းကြံကနေသွားပြီးတော့ဂျိုးတောင်းတွေကိုဖူးမြော်လို့ရပါတယ်ရေတက်ပယ်လို့လည်းရပါပေါ့နော်မိုးရင်းဆိုတော့ရေတော့မတက်ပယ်တော့ပါဘူးဒီဘက်ဘေးမှာလည်းကြားမင်းတို့တို့ရှိပါရဲ့ဆဲလဲတန်လေးတတရရာလေးနဲ့လေမိုးကြတန်လေးတစ်ဖြောင်းတစ်ဖြောင်းနဲ့နားထောင်ရတာလေအဲကျင်းနူးစရာလေးပေါ့နော်စိတ်အေးချမ်းစရာလေးရှိဖြစ်တာအော်တနခါပင်လေးရှိတယ်ဒီမှာတနခါပင်တနခါပင်အော်ဝိုက်တယ်တနခါပင်လေးဖောက်ဒီကရပူဖူးချူပေါ့ဒီဖျားဖေးမှာလဲစီအောင်ထန်လားမသိဘူးကျမကတော့အပင်တွေတိတ်မကြွတော့လေအာရှိပါတယ်ပြီးရင်တော့ဒီဘက်ကတော့နန်းနန်းဆောင်ပေါ့နော်နန်းနန်းဆောင်ဘက်တော့မသွားတော့ဟိုရင်းကြီးတွေအများကြီးနဲ့မိုးကလည်းကြွတော့လေဒီမှာနန်းနန်းအာထန်းပေါ့နော်အဲ့ဒါမျိုးလေးလုပ်ပေးထားတယ်ဒီဘက်ကဖျားရည်ရလေအဲ့လိုမျိုးပြေးနေတာရှိဒီဘက်မှာတော့မောင်းတီးကြောင်းတိုင်းတဲ့လေးနန်းလားဖာတန်းတော့မသိဘူးကြိုင်းနိုင်တဲ့တူနဲ့ဒီဆက်ဆက်အဲဒီဘက်မှာတော့ရခညီနောင်ပေါ့ရခညီနောင်ဒီတော့ဒီဘက်မှာအမားတော့စွန်မွန်ကအမားစွန်မွန်ကနည်းနည်းတော့ရှိပါရဲ့ဒီဘက်ဘေးမှာတော့ငကယုံဖျားပေါ့နော်ရွှေသစ္စာပြည့်စည်ပြီးတော့တဲ့အနောက်မှာရှိတယ်ပြင်းဒီဘက်ငကယုံဖျားလေးပေါ့နော်ငောင်းပင်နဲ့ဆွဲပြရပါတယ်ဘိုးဘက်တော့မှာအယုတ်ကလေးတွေစီထားတယ်နော်ရေရခြေထားရတာမသိဘူးပုံကအဲ့ဒီအနောက်မှာပေါ့နော်ဒ
ီနောက်ကဟမ်ဟိုနှစ်ကုန်းနဲ့တူတယ်နှစ်ကုန်းမှာသူကအရုပ်ကလေးတွေချိတ်ပြီးထားတာပေါ့နော်ကနေလေးနဲ့ပေါ့အော်ကြောက်တာပေါ့ဒီနော်ဒီဘက်ကြီးမှာဒီဘက်ကအဖဘုံမင်းကောင်တို့နန်းနန်းရှိပါတယ်ထိမ်မှာဖားလေးနဲ့ကောင်ဆောင်တော့ဘဘောဘဘောနဲ့လည်းရှိတယ်ပြီးတော့ဒီအထွဲထဲမှာလည်းရှားစုတွေရှိပါသေးတယ ဒီဘက်မှာကဒီဒီတက်တုံးဖို့ခိုင်ခါအတော်ထမင်းတည်ခဲ့တဲ့ဆရာဆိုတော့အဲ့လိုမျိုးလေးလောက်ထားခြင်းနဲ့ပေါ့နော်အမှတ်တရလေးဆရာကလူရှင်းပါတယ်အေးဆေးဆေးဖူးလို့ရတယ်ပေါ့နော်ဒါပေမဲ့မိုးရွာတဲ့အချိန်တိုင်းတော့ထိုင်ဖူးစရာနေရာမရှိဘူးအဲ့တော့ဟိုမိုးတိတ်တဲ့အချိန်မှလာတာတောင်းတယ်ပေါ့နော်ဟိုဘက်ကအဆောင်ဒီဆောင်ပါတဲ့အုတ်ဖတ်ဖျားတွေကအဲ့ဒါမေးကြည့်လိုက်တယ်ခေါဘကဦးလေးဟိုကဒီဘက်အဆောင်ဆိုအဲ့ဒါပတ်ကြည့်လိုက်ပါမယ်လေးလာကြပါလေ Let's go ဒီဟာကတော့ဒီမှာအရှေ့ဟောင်းလဲရပေါ့နော်ဒီဖျားကြီးကခုနတည်ခဲ့တဲ့ရှေ့ဟောင်းနေရာတွေကိုအပြန်ပြီးတူးခေါ်တော့တဲ့ဒီလိုမျိုးရှေ့ဟောင်းလဲရတွေထွက်လာအနော်ရထားမင်းလက်ထက်ကဟာဒီပေါ့နော်ရဟန္တာပုံမျိုးပြီးတော့ဘုရားစင်းလူတော်တွေတကယ်ဟိုပကံကဥခွက်ဖျားရဲ့လူမျိုးတွေတော့လက်ရရလေလေးလာလို့ရပါတယ်လို့ရှေးဟောင်းလက်ရဆိုတက်တည်ပုံတော့ဖူးမြော်လို့ရပါတယ်လို့အဲ့ဒါလေးမြင်ပါလေဒါဒီနေ့တွားခဲ့ရမောင်ကြီးစီကြီးဖြစ်ပါတယ်တကယ်ရှင်းဟောင်းနေရတယ်လာကြည့်ကြဖို့သိခွင့်မရအခုကလေဒီမောင်ကြီးစီကအခုဒီကုနာလမ်းလေးပြင်နေတဲ့အတွက်ကြောင့်လမ်းပြုတ်ပြင်မိုးတဲ့ဒီမှာတယောက်ကိုတယောက်ကိုမဟုတ်ဘူးဖယ်ပစ္စည်းကိုဘလောက်ဘလောက်ဆိုပြီးတော့ပအဝင်လှူလမ်းလို့ရပါတယ်လမ်းကလမ်းမြင်တဲ့အတိုင်းတကယ်လုံးဝအဆင်မပြေပါဘောနော်ဆိုတော့အဲ့ဒါလေးကုသိုလ်ပအဝင်လို့ရအောင်ပြပြောပေးတာပါရှင်ဆိုတော့လာသူပြောဖို့လဲဖိတ်ခေါ်ခြင်းပါလေလာရောက်သူ့ရောက်ကြဖို့လဲအတိပေးခြင်းပါရေဒီတစ်ပတ်တော့လောက်ပါပဲကျေးဇူးများဤတမိုင်ရှင်သတ္တ